พอพอดีตอบฉันปะเลนูละเพตอบฉันพูดเข้าตรงว่าปะเลนูละเพตรงนี้เตียนหาดูได้ดิชาเปลี่ยนชาจีละมาโซปาวินปิซีละตรงนี้เลยอะไปซันจีได้ไอ้เอ็งเจลไดอารี่มาปะเลนูละเพลงได้นี่ตุยだめโกไรลงจีเนี่ยขึ้นมาหมดปุ๊บซอตีรอโตเสียติมขอทายเอ็งเจลสอะกูรู้มั้ยทีนายรอบเวทาพี่ว่าไอ้ဟုတ်တယ်ညီမတို့အရင်ဆုံးပလဲစလုပ်မယ်ပေါ့မှာပလဲလုပ်ဖို့ညီမတို့တကြားရင်ကြုံမယ်မှာညီမတို့တကြားညို့တော့လုံမယ်ပေါ့နော်ပလဲလုပ်ဖို့ကတော့ဘာပနှစ်ဆုံးထရမှာ3ဆုံးမှာပြီးရင်ကျွန်တော်တို့တကြားရေးကြုံမယ်ဆိုတော့ရေးထည့်မှာပေါ့နော်ရပြီပြီးရင်တော့ညီမတို့မီးရှော့ပြီးရင်ဒီတော့ပြန်မောင်းထဲမှာတဇောနဆောပြီးရင်အရင်မွေလိုက်အမအနာပြီးရင်တော့ညီမတို့ဒီဥစ္စာအဲ့ဒီမုံနစ်ကိုယူပြီးတော့မှဒီပေါ့လုံလို့ရပြီပေါ့နော်တတိထားမှာမှပူမှာဆိုလက်လေးတော့နည်းနည်းတတိထားပေးပါလို့နည်းနည်းလေးမာနေရဆိုရင်မရေလေးနည်းနည်းလေးဆွလို့ရတယ်ပေါ့နော်ဟုတ်ရပြီရှင်ကျေးဇူးပါပြီးရင်တော့နှဲလို့ရပြန်စလားပလဲပြုတ်ဖို့ရေအရင်ဆူအောင်လုပ်မယ်ရင်ရွေးစုလာရင်တော့ပလဲထည့်ပြုတ်လို့ရပြီ15မိနစ်လောက်ပြုတ်မှရတယ်ကျွန်တော်တို့အလုံးလေးအပေါ်တက်လာပြီဆိုလို့ရှိရင်တော့ဇွန်လေးနဲ့မှွေပြီးလိုက်လို့ရပြီရှင်ဘယ်လိုကြမ်းကြမ်းကြီးကြီးလဲနည်းနည်းလေးတော့မျက်စိလေးကြံနေပေါ့နော်အန်ဂျလာတို့စားတဲ့အချိန်ထုတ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 ်ဖြစ်မယ်ပြီးရင်အပေါ်ကတော့ကြည်နေရဆိုလို့ရှိရင်တော့ချက်ပြီပေါ့အဆိုရင်အန်ဂျလာတို့ဆဲပြီးတော့မှစိန်လဲရတယ်အဲ့တော့အန်ဂျလာတို့ကစိုက်မာရအောင်နဲ့လိုမျိုးဖြစ်အောင်လို့အန်ဂျလာတို့ကဒီပကံတလုံးနဲ့ကိုဆဲပြီးတော့မှအန်ဂျလာတို့ကြာကဒီမှာဘာလုတ်ပေးလဲဆိုတော့တလုံးနဲ့တလုံးမကတ်အောင်လို့သူကလုတ်ပေးရလူဘရီကန်လိုမျိုးပေါ့တကြာညို့ကိုတစွန်းလောက်ထည့်မယ်ပေါ့နော်ထည့်ပြီးရမွေးလိုက်တလုံးနဲ့တလုံးကမကတ်တော့ဘူးအဆိုရင်ပလဲရအစင်းတင်ဖြစ်ပြီးအန်ဂျလာတို့လက်ဖက်ရည်ကျိုးလို့ရတယ်လက်ဖက်ချောက်အချိုးချောက်ပေါ့နော်အန်ဂျလာတို့လက်ဖက်ရည်ဖြော်တဲ့ဟာကိုနှစ်စွန်းခွဲသုံးစွန်းလောက်ကိုကြိုက်တယ်လို့ထည့်လို့ရတယ်အဲ့တော့ရည်လေးနည်းနည်းလေးထည့်မယ်ပေါ့နော်ညီမတို့အယောင်ပြောင်းလာပြီဆိုရင်ကျွန်တော်တို့ငါနို့လို့တကြားလို့ထည့်ပေးရတာ။ငါအယောင်ပြောင်းသွားပြီ။အယောင်ပြောင်းလာပြီ။တစ်ဖက်ချောင်းနဲ့လည်းမွေးလာပြီဆိုရင်ကျွန်တော်တို့ငါနို့ထည့်လို့ရပြီ။တကြားအော်ဗန်နဲ့ဆော့ထည့်ရတယ်။တကြားအမချူချူကြိုက်ရင်ချူချူထည့်လို့ရ။နှစ်ဆုံးတော့အရင်ထည့်ကြည့်မယ်နော်။အိမ်မှာအကယ်၍ဟိုဒီလို coffee set ရှိရင်တော့အဆင်ပြေတယ်။ coffee set ရှိရင်တော့ coffee set နဲ့ဆက်လိုက်လို့ရှိရင်အကုန်လုံးတစ်ခေါက်ထဲနဲ့ပြီးရပါတော့။ဟိုစကားပဲရှိရဆိုလို့ရှိရင်စကားစိတ်စိတ်လေးဆိုလို့ရှိရင်တော့နှစ်ခါသုံးခါလောက်ဆင်ရင်လည်းအဆင်ပြေပါတယ်။ညီမတို့ပလင်းရှိရင်တော့ပလင်းနဲ့ခံပြီးတော့ coffee set လေးကိုခံပြီးထည့်လို့ရတယ်ပေါ့နော်။အခုလက်ဖက်ရည်ဆူလာပြီဆိုရင်အန်ဇလာတို့ဒီဥစားတဲ့ထည့်လို့ရပြီးမီးလေးပိတ်လိုက်မယ်နော်အမ။အန်ဇလာတို့လက်ဖက်ရည်ရပြီပေါ့နော်။ဟိုမထည့်ခင်ပေါ့နော်ညီမတို့နည်းနည်းလေးမွေးပြန်လိုက်တကြားထည့်တာရယ်ဆိုတော့လေ။အဲ့တော့ချွဲချွဲလေးဖြစ်သွားပြီညီမတို့ဒီကေ3-4 3လောက်ပေါ့เนาะကျွန်တော်2ယောက်ရဲ့စူးစမ်းမှုအားပလဲမစ်တီးပြီးတော့ရလာပါပြီ။ဟာဖုံးထားပြီးတော့ဒီကေတတားထည့်ပြီးတော့အားရပါရတောက်လို့ရတယ်။3ယောက်လောက်ခွဲတောင်း။ဘာပြောဒီမှာခဏလေးအတွင်းမှာ2ယောက်စားကောင်းကောင်းတောက်လို့ရတယ်။တငယ်ချင်းတွေနဲ့လည်းဒူဒူပဲပပလုပ်ပြီးတော့ခေါ်တောက်လို့ရတယ်။เนาะ။တတား။တတား။